အခုနတမန်တော်မြတ်ကြီးအမိရှိသလိုမျိုးပဲတော့ချမ်းမာရေးနဲ့အားလက်တဲ့အချိန်အဲ့ဒီနှစ်ခုကိုကျွန်တော်တို့ရှိနေတဲ့အချိန်မှာတန်ဖို့မထားမိဘူးဘိန်းလေးမရှိတော့ဘူးလေအဲ့ဒါကိုပြန်ပြီးတော့တန်တမိလိမ့်မယ်ပြန်ပြီးတော့ကျွန်တော်တို့မျှော်လင့်မိလိမ့်ဒီတော့ဒီအရာနှစ်ခုဟာကျွန်တော်တို့အတွက်အင်တာမကူပဲအရေးပါလို့နဲ့အဲ့ဒီနှစ်ခုထဲမှာတစ်ခုကပါလေတမန်တော်အမိရှိတဲ့အဆွေဟချမ်းမာရေးဒီတော့ကျွန်တော်ဒီနေ့ချမ်းမာရေးနဲ့ပတ်သက်ပြီးရှရီယတ်တရားတော်ဟာဘာတွေလမ်းညွှန်ထားလဲတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကညွှန်ကြားချက်ဘလို့တွေရှိလဲကျမ်းမာရေးဟာအီမတ်ရှင်တယောက်အဖို့ဘလောက်တောင်မှအရေးပါလဲအဲ့ဒီအကြောင်းလေးကိုကျွန်တော်တင်ပြမှာဖြစ်ပါလိစာအတဲမိတ်ဆွေညီနောင်များခင်များဒီတော့နော်ကျမ်းမာမှုဆိုတာကကျွန်တော်တို့အတွက်အင်တန်လိုအပ်ပါတယ်နော်ဒီနေ့အများကြီးလူတွေရှိတယ်အလရှိမတ်သခင်ဟာလူတိုင်းလူတိုင်းကိုငယ်တဲ့အချိန်မှာတော့ကျမ်းမာရေးပေးခဲ့တာပဲနော်လူတယောက်ငယ်တဲ့ဘဝလူရွယ်ဘဝမှာလူတိုင်းနေနေကျမ်းမာကြကျမ်းမာရေးဆိုတာเนาะအသက်တွေထောက်လာမှအရွယ်တွေရလာမှကျမ်းမာရေးရလဲပဲတစ်ဖက်ကနေเนาะမကောင်းစာပြုတ်လာတာလေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့လူတိုင်းလူတိုင်းမှာကျမ်းမာရေးကောင်းတဲ့အချိန်ဆိုတာအားလုံးမှာရှိခဲ့ကြကျမ်းမာရေးဆိုတာကဝီးကလေးကမကောင်းတာမဟုတ်ကျမ်းမာရေးကောင်းတဲ့ကာလကိုအများကြီးပိုင်ဆိုင်ပြီးတော့မှမကောင်းမှုဆိုတာစပြီးတော့ရောက်လာတာလေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့ကျမ်းမာရေးကောင်းတဲ့အချိန်မှာအများကြီးလူတွေရှိတယ်နမတ်ဖတ်ရကောင်းမှမသိ။နော်ကျမ်းမာရေးကောင်းနေတဲ့အချိန်မှာအလောက်ကိုစိတ်သာလို့ဟာကောင်းမှမသိ။နော်စိတ်သာလို့မယ်ဆိုပြီးတော့နောင်တတွေရောက်ပြီးရပြီးတော့ပလီကိုရောက်လာတဲ့နေ့ကျတော့နော်သူစိတ်သာလို့ဖို့နှစ်ဖူးမြည်ကြီးပေါ်မှာချနိုင်တော့ဘာဖြစ်လို့လဲခါးတွေကမကောင်းတော့ဒူးတွေကမကောင်းတော့ခြေထောက်တွေကမကောင်းတော့အဲ့တော့စိတ်သာကိုဘလို့လို့ရလဲထိုင်ပြီးပဲလုပ်နေရလေးစားအတဲမိတ်ဆွေနေနောက်မြခင်များနော်အများကြီးဒီလိုလူတွေရှိလိမ့်မယ်နော်ကျမ်းမာနေတဲ့အချိန်မှာသူအလတ်ရဲ့ရှေ့မှာဒူးထောက်ပြီးတောက်ပါလို့ကကောင်းမှန်သူမသိခဲ့နော်သို့ပေမဲ့သူမကျမ်းမာတော့ဘူးအဲ့ဒီတော့မှသူနောင်တရပြီးပလီကိုရောက်လာတယ်အဲ့ဒီအချိန်ကျတော့မှသူအလတ်ရဲ့ရှေ့တော်မှောက်မှာငါဒူးထောက်တော့မယ်ဆိုပြီးလှုပ်တော့ဒူးကထောက်လို့မရတော့ဘာဖြစ်လို့လဲဒူးမကောင်းတော့နော်ကလထိုင်မှာပဲထိုင်ပြီးတော့သူတောက်ပါလို့နေရလေးစားအတန်မိတ်ဆီနေတော့မြခင်များဒါကြောင့်ကျမ်းမာမှုကိုကျွန်တော်တို့သိတံပိုးထားရဟဒီစ်တော်မှာတမန်တော်မြတ်ကြီးဆလ္လာလ္လဟူအလัยဟိဝဆလမ်အမိရှိတယ်။နော်လူတစ်ယောက်ကတမန်တော်ကိုလာမေးတာကိုတော့စွတ်ကာဒီထဲမှာဘေးစွတ်ကာဟာအကောင်းဆုံးလေအထွတ်မြတ်ဆုံးလေမေးတော့တမန်တော်မြတ်ကြီးဆလ္လာလ္လဟူအလัยဟိဝဆလမ်အမိရှိတယ်။ကျမ်းမာနေတဲ့အချိန်မှာလှုပ်တဲ့စွတ်ကာ။ကျမ်းမာနေတဲ့အချိန်မှာလှုပ်တဲ့စွတ်ကာအဲ့ဒါအကောင်းဆုံးအထွတ်မြတ်ဆုံး။နော်လူတစ်ယောက်ကျမ်းမာနေတယ်ပတ်စံလေးကောင်းကောင်းသုံးလို့ရသေးတယ်။ကောင်းကောင်းဖြုံးလို့ရသေးတယ်။ကောင်းကောင်းစည်းစိမ်ခံလို့ရသေးတယ်ဒါပေမဲ့အဲ့ဒီအချိန်မျိုးမှာသူပါလို့လေအဲ့ဒီပတ်စံကိုအလတ်လမ်းမှတူလိုက်တယ်အဲ့ဒီစွတ်ကားကိုအလရှင်မသခင်ပို့ပြီးနှစ်သက်တယ်ဒီလိုအချိန်မှလူတာမဟုတ်အရာတွေလဲမှလူတာမဟုတ်သူမသုံးနိုင်တော့တဲ့နေ့မှာသူအလတ်လမ်းမှလူတာမဟုတ်ဒီတော့တမန်တော်အမိရှိတယ်ကြားမှနေတဲ့အချိန်မှလူတဲ့စွတ်ကားအလရှင်မသခင်အင်တာမကိုပဲနှစ်သက်တယ်ဒါအချွတ်မြတ်ဆုံးပဲတဲ့နောက်ဒီစတော်တရားမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝဆလမ်ကအရှေရဲ့အရေးကိုရမယ်ပုံကိုယ်ရဲ့စရင်အဲ့ဒီ list ကိုတမန်တော်အမိရှိတာအမိရှိရင်တမန်တော်ဘာတင်ပြလဲဒီလိုလူငယ်သူဟာငေတုံးရွယ်တုံးမှာ ibadat ကရှောက်ရှိခဲ့တယ်။နော်အသက်သာငေတာဒါပေမဲ့ ibadat များမြောင်စွာလုပ်လေးစားအတဲမိတ်ဆွေညီနောင်များခင်ဗျာအသက်ကြီးမှ ibadat လုပ်တာမဟုတ်ဦးမင်းမှယောဂါရီဝင်လာမှ ibadat တွေလုပ်တာမဟုတ်ငေတုံးရွယ်တုံးချမ်းမာနေတုံးကလေးကူကသူအီဘာဒတ်များမြောင်စွာလုပ်တယ်အဲ့ဒီလူကိုနတ်ဖန်ကိယာမတ်နေ့မှာအလရှင်မတ်သခင်ရဲ့အရရှေရဲ့အယိတ်အဝါသာအောက်မှာအလရှင်သူ့ကိုထားမယ်လိဇာအတဲမိတ်ဆွေညီနောင်များခင်များဒီလိုချမ်းမာနေတဲ့အချိန်မှာအီဘာဒတ်လုပ်နိုင်ခြင်းဟာလေဒါအင်တန်ကြီးကျယ်တဲ့နော်အခွင့်အရေးပဲနော်ဒီအခွင့်အရေးကိုကျွန်တော်တို့ရှာရနော်ဒီနေ့အများကြီးလူတွေရှိတယ်ငေတုံးရွယ်တုံးမှာအလတ်ဒေါလတ်လေးပေးထားတယ်ဥစ္စာလေးပေးထားဟတ်သွားပါဆိုမသွားသည်เนาะဒီအချိန်ကိုစောင့်နေတယ်เนาะအသက်40 50 60เนาะအသက်ကြီးမှကြီးမှเนาะအသက်ကြီးတော့ဟတ်ရောက်သွားတယ်เนาะဟတ်တာရောက်သွားတာသူအီဘာဒတ်မလုပ်နိုင်တော့เนาะသူအများကြီးအီဘာဒတ်တွေမလုပ်နိုင်တော့เนาะစိတ်သွားတိုင်းလူကမနိုင်နိုင်တော့เนาะအကေရသာသူငယ်တုံးရွယ်တုံးမှသူဟတ်ကိုသွားလိုက်မယ်ဆိုရင်ဘလောက်အီဘာဒတ်တွေသူလုပ်လိုက်လိမ့်မလဲလိစာအတဲမိတ်ဆွေညီနောင်များခင်များဒါကြောင့်ငယ်တုံးရွယ်တုံးမှအီဘာဒတ်လုပ်ဖို့တိတ်ကိုမှအရေးကြီးတယ်သိကုံမှလိုအပ်နော်ဒါကြောင့်ကျွန်တော်တို့ဒီခန္ဓာကိုဒီခန္ဓာကိုသုံးစားလို့မရတော့မှအလရဲဆိုပြီးကျွန်တော်တို့အလောက်ကိုသွားပြီးတော့ခန္ဓာကိုအလအတွက်ပါဆိုပြီးမပြောနေတဲ့ဒီခန္ဓာကိုသုံးလို့ရနေတော့မှဒီခန္ဓာကိုကိုအလအတွက်အသုံးချပါလိစာအတဲမိတ်ဆွေညီနောင်များခင်ဗျာကျွန်တော်တို့ဒီခန္ဓာကိုကောင်းတော့
နော်ခြေတွေလက်တွေတန်တော့နော်ခန္ဓာကိုယ်ကောင်းကောင်းလှုပ်ရှားလို့ရတော့မှာကျွန်တော်တို့ဒီခန္ဓာကိုယ်ကိုအလတ်အတော့အသုံးမချခဲ့ဘူးတနေ့ဒီလိုအခြေအနေဖြစ်လာတဲ့ခန္ဓာကိုယ်ကျသွားပြီနော်ခါးတွေကိုင်းသွားပြီဒူးတွေလက်တွေနော်ကောင်းကောင်းလှုပ်ရှားလို့မနိုင်တော့အဲ့ဒီတော့မှာကျွန်တော်တို့ဒီခန္ဓာကိုယ်အလတ်အတော့ဆိုပြီးလာပြီးရင်အဲ့ဒီခန္ဓာကိုယ်ရဲ့တန်ဖိုးအဲ့ဒီအချိန်ရှိတော့မှာမဟုတ်ဘူးလေးစားအတဲမိတ်ဆိုင်နေတော့များခင်များကျမ်းမာနေတော့တန်ဆွမ်းနေတော့မှာကျွန်တော်တို့ဒီခန္ဓာကိုယ်ကိုအလတ်အတော့အလတ်ရဲ့အဘာသက်တွေအတော့ကျွန်တော်တို့အသုံးချပါလေးစားအတဲမိတ်ဆိုင်နေတော့များခင်များကျမ်းမာနေတော့မှာအဘာသက်တွေအများကြီးလို့ကိုလိုအပ်နော်ကျွန်တော်တို့မကျမ်းမာတော့မှာယောဂဗျာတွေဝင်လာတော့မှာနော်အဘာသက်လုပ်တဲ့သူရဲ့ပမာကဘာနဲ့တူနေမလဲနော်ဥမာဖြစ်လူတယောက်ကမျက်စိကန်းနေတယ်အဲ့ဒီမျက်စိကန်းနေတဲ့လူကပြောမယ်ငါလုံးဝရုပ်ရှင်မကြည့်ဘူးကွာလို့ပြောရင်အထင်ကြီးစရာရှိမလား။နော်မင်းမျက်စိကန်းနေလို့မင်းရုပ်ရှင်မကြည့်တာလေ။မျက်စိကောင်းရင်မင်းကြည့်ရင်ကြည့်မှာပေါ့။အဲ့ဒီတိုင်းပဲနော်နားပင်းနေတဲ့သူကလည်းပြောမယ်ငါသူများအတင်တခါမှနားမထောင်ဘူးလို့ပြောရင်သူ့ကိုအထင်ကြီးလို့ရမယ်။ခင်ဗျားနားပင်းနေလို့သူများအတင်နားမထောင်တာလေ။နော်နားကကောင်းရင်သူနားထောင်ခြင်းနားထောင်ပါပေါ့။ဒီတိုင်းပဲအာနေတဲ့လူကလည်းငါမဆိတ်ဘူးလို့တော့ဂုံယူလို့မရဘူး။ဘာဖြစ်လို့လဲ तू အာနေလို့လေ။တော့ तू ပသက်တာကောင်းရင် तू ဆင်းရင်ဆင်းမိမှာပဲ။လေးစားအတက်မိတ်ဆေနေတော့များခင်ဗျာ။အဲ့ဒီအတိုင်းပဲကျွန်တော်တို့လည်းပဲခန္ဓာကိုယ်တွေလုံးဝတုံးလို့မရတော့မှဥမင်းသွားမှနော်ကျွန်တော်တို့တွေချိနေသွားမှအလားကျွန်တော်အလားအတွက်ကျွန်တော်ရဲ့အချိန်တွေကိုပေးပါတယ်ဆိုရင်အဲ့ဒီအချိန်ကျွန်တော်တို့ကဒီလိုပုံမှန်တူတူပဲကျွန်တော်တို့ဒီခန္ဓာကိုယ်တခြားနေရာမှာတုံးလို့မရတော့တာ။လေးစားအတမိတ်စင်နေအောင်များခင်ဗျာတခြားနေရာမှာဒီခန္ဓာကိုယ်သုံးလို့မရတော့နော်ဆိုင်မှာထိုင်ပြီးအလုပ်လုပ်လို့မရတော့တဲ့ခန္ဓာကိုယ်ပြေးလွှာပြီးပတ်ဆံရှာလို့မရတော့တဲ့ခန္ဓာကိုယ်ဘုနာလို့ကိုအင်အားမရှိတော့တဲ့ခန္ဓာကိုယ်အဲ့ဒီအချိန်ကြောင်းမှာကျွန်တော်တို့ကအလတ်အတွဲဆိုပြီးလာပေးမယ်ဆိုရင်ကျွန်တော်တို့အဲ့ဒီအချိန်ဒီလောက်ဆော့ဝါးပြတော့မှာမဟုတ်ဒါကြောင့်ကျွန်တော်တို့ကျမ်းမာနေတော့တန်ဆွမ်းနေတော့ပတ်ဆံနေရှာလို့ရနေတော့နော်ပြေးလွှာနိုင်နေတော့ကိုယ်နာတွေလှုပ်ချင်ရင်လှုပ်လို့ရတော့အဲ့ဒီလိုအချိန်မျိုးမှာကျွန်တော်တို့ခန္ဓာကိုယ်ကိုအလတ်အတွက်ကျွန်တော်တို့အသုံးချပါဣဘာဒတ်အတွက်ကျွန်တော်တို့အသုံးချပါအလရှိမတ်တခင်အင်တမတ်ကိုပဲနှစ်သက်တော်မှုလိမ့်မယ်လိဇာအတဲမိတ်ဆေနေနောက်များခင်များအစ္စလာမ်သာသနာဆိုတာတိတ်ကိုမှတဘာဝချတဲ့သာသနာဖြစ်ဒီနေ့ဖီတရတ်လို့ခေါ်တယ်အစ္စလာမ်ဟာကျွန်တော်တို့ကိုကဏ္ဍစုံတစ်ခုတိုင်းတစ်ခုတိုင်းအနေပြီးတော့လမ်းညွှန်မှုပြုထားတယ်ဒါကြောင့်နော်ကဏ္ဍတစ်ခုဟာအစ္စလာမ်သာသနာမှာမရှိပါဘူးလမ်းညွှန်ထားတာမပါပါဘူးဆိုတာတစ်ခုမှမရှိလူတစ်ယောက်ကအစ္စလာမ်ဆိုတဲ့သာသနာကိုကြိမ်ပြီးတော့ဘေးဟာလုံမလဲတိုင်းပြည်အုပ်ချုပ်မလားဥပဒေပြုတ်မလားနော်စစ်ရေးလုံမလားဘေးကဏ္ဍကိုလုံမလဲကဏ္ဍတိုင်းကဏ္ဍတိုင်းမှာအစ္စလာမ်ရဲ့လမ်းညွှန်ချက်ဆိုတာပါအစ္စလာမ်ဆိုတာတိတ္တနော်ဟိုကိုယ်ကိုယ်မှုတစ်ခုကိုပဲပြဋ္ဌာန်းထားတဲ့သာသနာမဟုတ်နော်အစ္စလာမ်ဟာပလီတွေမှာပဲအသုံးဝင်တဲ့သာသနာမဟုတ်အစ္စလာမ်ဟာဆိုင်မာလေးပဲအစ္စလာမ်ရဲ့နီးဥပဒေဆိုတာရှိတယ်ဘယ်လိုစည်းဝါးရှာရမလဲတိုင်းပြည်အုပ်ချုပ်ရင်လည်းအစ္စလာမ်ရဲ့ဥပဒေဆိုတာရှိတယ်ဘယ်လိုဥပဒေနဲ့အုပ်ချုပ်ကမလဲကဏ္ဍတိုင်းကဏ္ဍတိုင်းမှာအစ္စလာမ်ရဲ့လမ်းညွန်ချက်တွေရှိပါတယ်ဒီတော့ကျမ်းမာရေးနဲ့ပတ်သက်ပြီးလဲအစ္စလာမ်ရဲ့လမ်းညွန်ချက်တွေရှိတယ်လေးစားအတ္တမိတ်ဆေညီနောက်များခင်များဒီတော့ကျွန်တော်တို့ကြည့်ကြည့်မယ်ဆိုလို့ရှိရင်နော်ကုရ်အန်ကျမ်းတော်မြတ်မှာကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဝါစလမ်ရဲ့ဟာဒီသ်စတိုရီမှာကိုကျမ်းမာရေးနဲ့ပတ်သက်ပြီးအများကြီးအများကြီးလမ်းညွှန်ချက်တွေပါတယ်ဥမာဖြစ်လူတစ်ယောက်ကျမ်းမာဖို့ဆိုရင်အချက်၄ချက်လိုအပ်တစ်ချက်ကဘာလဲသူတင့်တင့်မြတ်တာတဲ့အစာတောက်စားရနောက်ထပ်တစ်ချက်ကဘာလဲသူမှကိုယ်လက်လှုပ်ရှားမှုဆိုတာရှိရနောက်ထပ်တစ်ခုကဘာလဲသူဟာတန်ရှင်းမှုဆိုတာရှိရနောက်စားတဲ့အစာအစာလည်းတန်ရှင်းရမယ်သူရဲ့အနေထိုင်လည်းတန်ရှင်းရအဲနောက်ထပ်တစ်ခုကဘာလဲအိပ်ရေးနဲ့အနားယူခြင်းဆိုတာရှိရအဲ့ဒီ၄ခုရှိတယ်ဆိုရင်လူတစ်ယောက်တာကျန်းမာမှုရဖို့အတွက်လုံလောက်နောက်အဲ့ဒီ၄ခုကိုအမြဲထိန်းသိမ်းထားနိုင်ရနော်လူတစ်ယောက်မကျမ်းမာတော့ဘူးဆိုရင်သူ့မှာအဲ့ဒီ၄ခုမှာတစ်ခုခုချိုးရင်းသွားလို့ပဲနော်သူတင့်တင့်မြတ်တာတဲ့အစာတောက်တွေမစားလို့ဖြစ်ရင်ဖြစ်နော်အနားယူတဲ့အချိန်တွေမလုံလောက်လို့ဖြစ်ရင်ဖြစ်ကိုယ်လည်းလှုပ်ရှားမှုတွေမရှိလို့ဖြစ်ရင်ဖြစ်လေနော်နှုတ်မဆိုရင်လည်းပဲသူမတန့်ရှင်းတာတွေစားမိလို့မတန့်ရှင်းတဲ့ပတ်ဝန်းကျင်မှာနေထိုင်မိလို့နော်အဲ့ဒါကြောင့်ဖြစ်ရင်ဖြစ်လေဒီတော့ဒီကဏ္ဍ၄ခုဟာအင်တမကိုပဲအရေးကြီးတယ်အဲ့ဒီကဏ္ဍ၄ခုနဲ့ပတ်သက်ပြီးကျမ်းတော်မြတ်ကုရ်အန်မှာကောဟာဒီသ်စတိုရီမှာကောနော်အများကြီးလမ်းညွှန်ချက်တွေရှိထားပါလိဇာအတ္တမိတ်ဆေနေနောက်များခင်များလူရဲ့ခန္ဓာကိုယ်ဆိုတာကဝိညာဉ်နဲ့ခန္ဓာနှစ်ခုပေါင်းထားနော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ဆိုတာခန္ဓာကိုယ်လေးရှိသလိုအတွင်းမှာဝိညာဉ်လည်းပဲရှိတယ်နော်ဘာနဲ့ပတ်မှတူလဲဆိုရင်ကျွန်တော်တို့ကွန်ပျူတာတစ်လုံးလိုမျိုးပဲနော်ကွန်ပျူတာမှာဟတ်ဒ်ဝဲနဲ့ဆော့ဖ်ဝဲဆိုတာရှိတယ်ဟတ်ဒ်ဝဲကဆော့ဖ်ဝဲကကောင်းဖို့လိုအပ်နော်ခန္ဓာကိုယ်ဆိုတာလေဒီအတိုင်းပဲဝိညာဉ်ကခန္ဓာကိုနှစ်ခုလုံးကောင်းဖို့လိုအပ်နော်တခါတခါဝိညာဉ်ကတော့ကောင်းသွားပြီနော်ဂုဏတွေမလုပ်ချင်တော့
နော်ဣဘာဒတ်ကြီးပဲလုပ်ချင်တယ်အဲ့ဒီအချိန်ကျတော့ခန္ဓာကိုယ်ကဦးမင်းသွားပြီသုံးလို့မရတော့အဲ့ဒီလိုလည်းပဲဖြစ်လို့မရနော်ဝိညာဉ်ကခန္ဓာကနှစ်ခုလုံးကောင်းအောင်နှစ်ခုလုံးကောင်းပြီဆိုရင်ဒါလုံးဝ fit ဖြစ်နေပြီနော်အဲ့ဒီလိုအများကြီးအများကြီးနော်လုပ်လို့ရဒါကြောင့်နော်ဆူလ်တန်တိုင်ပူဆိုတဲ့ရှင်ဘုရင်တစ်ပါးရှိခဲ့သူကဘာပြောလဲဆိုတော့နော်ခြေသိပ်ဘဝနဲ့တရက်အသက်ရှင်ရတာတဲ့နော်ခွေးအဘဝနဲ့နှစ်တရာရှင်ရတာထပ်ပူပြီးတန်ဖိုးရှိတဲ့လေးစားအတက်မိတ်ဆွေညီနောင်များခင်များတက်တန်းဆိုတာလေဒီအတိုင်းပဲကျမ်းမာရေးကောင်းပြီးတော့ဒုနီယာမှာတလနေရတာအေးရတဲ့လေပြီးတစ်နှစ်နေရတာထပ်ပူပြီးသားနော်တစ်နှစ်တော့နေရတယ်ဒါပေမဲ့အေးရတဲ့မှာသူများခစ်မတ်လောက်တာကိုခံပြီးနေရနော်အဲ့ဒီတစ်နှစ်ဘာလို့လို့ရဘာမှလို့လို့မရသူ့ဘီမဲ့ကျမ်းမာပြီးတလနေလိုက်ရတယ်အဲ့ဒီတလမှာအများကြီးအစ်ပါသက်တည်လို့လို့ရတယ်အများကြီးလုပ်ငန်းဆောင်တာတွေလုပ်လို့ရတယ်လေးစားအတက်မိတ်ဆွေညီနောင်များခင်များပြီးတော့နော်ကျမ်းမာရေးဆိုတာအင်တန်လိုအပ်ဒါကြောင့်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ရဲ့ဟာဒီသ်ကိုကြည့်မယ်ဆိုရင်တမန်တော်ကျမ်းမာရေးအတွက်သူကတောင်းခဲ့တာရှိတယ်။နော်ဟာဇတ်အဘူဘကာတခင်နဲ့ဟာဇတ်ဘီလာလ်တခင်ကိုတမန်တော်ကျမ်းမာရေးအတွက်တည်တံ့သူကပြုပေးခဲ့တဲ့ riwayat တွေရှိတယ်။ဒီတိုင်းပဲတမန်တော်မြတ်ကြီးဆလ္လာလာဟူဆလမ်မဒီနာရှင်မြို့တော်ကိုဟီဂျရတ်လုပ်ပြီးသွားတော့မဒီနာအတွက်တမန်တော်သူကတောင်းလဲရအလာနော်ဒီမဒီနာရှင်မြို့တော်ကိုဆေဟတ်ကီဂျက်ကကျမ်းမာရေးကောင်းတဲ့ဒေသအဖြစ်ကျမ်းမာတဲ့ဒေသအဖြစ်အလာပြုလုပ်ပေးတော်မူပါနော်အဲ့ဒီလိုသူကတမန်တော်မြတ်ကြီးဆလောက်ဆန်တောင်းခဲ့တဆက်တည်းမှာဒါလဲတောင်းတယ်မဒီနာရဲ့ဆော့မဒီနာရဲ့မုတ်ဆော့နဲ့မုတ်ဆိုတာကကျွန်တော်တို့ဒီခေတ်မှာဆိုရင်ပြည်တောင်းနဲ့တင်းတောင်းနေလိုမျိုးပဲကိုခေတ်ကနော်မဒီနာမှာအချိန်နေချင်းတွေ့တဲ့အခါမှာပြည်တွေတင်းနေတကယ်သူဆော့တို့မုတ်တို့အဲ့ဒီလိုအတိုင်းအတာခွက်တင်းနဲ့ချင်းတွေ့ကြဒီတော့တမန်တော်သူကထဲမှာထဲ့တောင်းတယ်ရအလာအဲ့ဒီအတိုင်းအတာတွေကိုလည်းပဲအလာဘာရကတ်ပြီးတော့မှုပါလေးစားအတက်မိတ်ဆိတ်နေနောက်များခင်များဒီတော့နော်လူတယောက်ကကျမ်းမာနေတယ်ဆိုရင်အလားချင်းမြထားတဲ့နေမတ်တွေကိုလည်းသူအသုံးချနိုင်တယ်နေမတ်တွေကနေအချိုးအမြတ်ရယူနိုင်မကျမ်းမာဘူးဆိုရင်အလားသူ့ကိုနေမတ်တွေပေးထားရင်တော့မှသူအသုံးချလို့နိုင်မှာမဟုတ်ဒိဇာအတက်မိတ်ဆီညီနောင်များခင်များသူ့ကိုအလားချင်းမြထားတဲ့အိမ်မှာတင်းကြော်တဲ့အိယာကြီးဒါမဲ့သူကျမ်းမာရင်မကောင်းတော့အဲ့ဒီအိယာကိုစွန့်ပြီးတော့ဆေးရုံရဲ့အိယာမှာသွားအိမ်နေရနော်သူ့ကိုအလားပေးထားတယ်နော်အင်တန်မကူပဲနော်ဝေကောင်းစားလာတွေဝင့်နိုင်ဆင်မြန်းနိုင်တယ်တို့ပေမဲ့ကျမ်းမာရေးမကောင်းတော့ဆေးရုံမှာသွားနေတော့ဆေးရုံကပေးတယ်အင်ဂျီပဲသူဝစ်ပြီးတော့နေနေရသူကအလတ်ပေးထားတယ်ခြိုက်သလောက်ဗာစားခြင်းနဲ့အကုန်စားလို့ရတို့ပေမဲ့ကျမ်းမာရေးမကောင်းတော့ဟိုတရှောင်းရှောင်းဒီတရှောင်းရှောင်းနော်လူသားချမ်းသာတာဒါပေမဲ့အစားတောက်ကဂရိစင်းရဲသားလူစားနေရလေးစားအတက်မိတ်ဆီနေနောင်များခင်များဒီလိုလူတယောက်ကျမ်းမာမှပဲအလရှင်မတခင်ချင်းမြထားတဲ့နေမတော်တွေကိုသူအများကြီးအသုံးချလို့ရမယ်အပြည့်အဝအဲ့ဒီအပေါ်မှာအကျိုးမြတ်တွေရယူလို့ရနိုင်မှာဖြစ်လေးစားအတက်မိတ်ဆွေနေနောက်များခင်များဒီတော့နော်ကျမ်းမာမှုအင်တန်အရေးကြီးတယ်လိုအပ်တယ်ကုရ်အန်ကျမ်းတော်မြတ်မှာကောဟာဒီသ်တော်တွေမှာကောကျမ်းမာရေးနဲ့ပတ်သက်ပြီးနော်ညွှန်ကြားထားတဲ့ညွှန်ကြားချက်တွေရှိတယ်တစ်ချက်တစ်ရက်လတ်ရှာကနော်ဆရာဝန်တစ်ယောက်ကမွတ်ဆလမန်ဆရာဝန်တစ်ယောက်နဲ့တွေ့တော့မိတယ်ခင်ဗျားတို့ကုရ်အန်မှာအကုန်ပါတယ်ဆိုလို့ရှင်နော်ခရုကုရ်အန်မှာကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဘာတွေအမိရှိတာလဲဘာတွေပါလဲကျမ်းမာရေးနဲ့ပတ်သက်တဲ့ကဏ္ဍပြီးတော့မွတ်ဆလမန်ဆရာဝန်တစ်ယောက်ကခင်ဗျားကိုကျွန်တော်ကျမ်းမာရေးနဲ့ပတ်သက်တဲ့ကဏ္ဍဆိုလို့ကျွန်တော်ကုရ်အန်တော်လုံးကနေအများကြီးအကြောင်းအရာတွေမပြကျွန်တော်တူတူတက်တုတ်စကားလုံးသုံးလုံးပဲပြမယ်ခင်ဗျားအဲ့ဒီသုံးလုံးကိုပဲခင်ဗျားတွေးကြည့်ပြီးတော့မွတ်ဆလမန်ဆရာဝန်ကသူ့ကိုကုရ်အန်အာယတ်ကအစိမ့်ပိုင်းလေးတစ်ခုစကားလုံးလေးသုံးလုံးပဲသူ့ကိုပြတယ်ကုလူဝရှ်ရဘူဝလာတုစရီဖူနော်အလရှိမတ်တခင်အမိတ်ရှိထားတယ်ကုလူနော်အတင်လို့စားကြပါဝက်ရှ်ဒဘူအတင်လို့တောက်ကြပါပြီးတဲ့အခါမှာပါအမိတ်ရှိလဲဝါလာတုစရီဖူအတင်လို့အတိုင်းထက်အလွန်တော့မဖြစ်စေနဲ့လေးစားအတင်မိတ်စီညီနောင်များခင်များဒီတော့ဒီမွတ်ဆလမန်မဟုတ်တဲ့ဆရာဝန်ကဒီစာသားသုံးခုကိုနားထောင်ပြီးတော့သူပါပြောလဲဆိုရင်ဒါဟာကျမ်းမာရေးတစ်ခုလုံးရဲ့အနှစ်ချုပ်ပဲနော်ကျမ်းမာရေးတစ်ခုလုံးရဲ့အနှစ်ချုပ်ပဲနော်စားပါတောက်ပါဒါပေမဲ့အတိုင်းထက်မလွန်စေနဲ့ဒီစားအတက်မိတ်ဆွေညီနောင်များခင်ဗျာဒီနေ့ကျွန်တော်တို့ဒုနီယာမှာလူတွေချမ်းမရေးမကောင်းချမ်းမရေးမကောင်းရတဲ့အဓိကအကြောင်းရင်းကိုကြည့်နော်မစားရလို့ချမ်းမရေးမကောင်းတာမဟုတ်မစားရလို့ယောဂဖြစ်တာမဟုတ်စားပါများလို့ယောဂဖြစ်တာစားတဲ့သူတွေမှာပဲယောဂဖြစ်တာမစားတဲ့သူတွေမှာယောဂမဖြစ်ဒါကြောင့်ကျွန်တော်တို့ကြည့်ကြည့်နော်ဟိုးရန်ကုန်မြို့စင်ချေပုံးကနော်နိုင်သားတို့ရွှေပြည်သားတို့ကဟိုးအတွင်းထဲကြတဲ့အင်မတန်ဆင်းရဲတဲ့ရက်ွက်တွေမှာကြည့်လူတွေချမ်းမရေးချမ်းမကြတာတွေ့ရလေဒါပေမဲ့ကျွန်တော်တို့ဗဘဲတန်းမှာလိုက်ကြည့်ကြည့်အများစုမကြမ်းပါကြောက်နော်စီဂျူသွေးတူနှလုံးနော်အသက်လေးရလာပြီဆိုလို့ရှင်တစ်ခုမဟုတ်တစ်ခုမဟုတ်ကလာပြီးတော့ခန္ဓာကိုယ်မှာလာပြီးကတ်သွားလေးစားအတက်မိတ်ဆင်ညီနောင်များခင်များဒီတော့တကယ်တကယ်တမ်းကြည့်ကြည့်လူတွေကမစားရလို့ယောဂဖြစ်တာမဟုတ်
နော်စားတာများလွမ်းကြည့်လို့ယောဂဖြစ်တာဒီတော့ကုရ်အန်ကဘာပြောလဲကုလူဝရှရဘူတောက်ကြပါစားကြပါသို့ပေမဲ့ဘာတော့မလုပ်နဲ့ဘေးဟတ်နော်အတိုင်းအတာမှဲ့တော့မဖြစ်စေနဲ့လိစာအတယ်မိတ်ဆွေညီနောင်များခင်များဒီနေ့ယောဂဆိုတာနော်ဘာကြောင့်ဝင်တာလဲနော်အချိုစားတယ် limit ကျော်သွားတယ်စီချိုဖြစ်သွားတယ်နော်အစီစားတယ် limit ကျော်သွားတယ်စီချိုတွေပိတ်သွားတယ်နှလုံးမှာသွားပြီးအစီဖုံးသွားတယ်လေးစားအတယ်မိတ်ဆွေညီနောင်များခင်များဒီတော့နော်အတိုင်းတစ်ခုထပ်ပူပြီးကျော်သွားလို့ယောဂတွေဖြစ်ကြတာဒီပဲဒါကြောင့်ကုရ်အန်ကပြောတယ်ဝလာတုရှရီဖူအတိုင်းထပ်အလိုမစားမိစေနဲ့ဒီစားအတယ်မိတ်ဆွေညီနောင်များခင်များထပ်ပြီးတော့ဟာဒီသ်တော်ကိုကြည့်ကြည့်တမန်တော်များကြီးဆလ္လာအလัยဟ်ဆလမ်ရဲ့ဘဝနေထိုင်မှုပါချမ်းမကြီးနဲ့တိတ်ကိုမှညီညွတ်တယ်ဒီတိုင်းပဲချမ်းမကြီးနဲ့ညီညွတ်အောင်ဘလို့နေရမလဲတမန်တော်များကြီးဆလ္လာဆမ်ကျွန်တော်တို့ကိုပြခဲ့တမန်တော်ဆလ္လာဆမ်အစာတောက်စားရင်းနဲ့အငြင်းတဲ့တမန်တော်နော်ပြုတ်ပြောင်းတဲ့အစာတောက်နော်အစာကြည်လွေတဲ့အစာတောက်အဲ့ဒါကိုတမန်တော်စားတယ်လေးစားတယ်မိတ်ဆွေညီနောင်များခင်များတမန်တော်ဆလ္လာဆမ်ရဲ့အာဒတ်နှစ်ခုရှိတယ်နော်အဲ့ဒီအာသတ်နှစ်ခုကလူတယောက်ရဲ့ကျန်းမာရေးအတွက်အင်မတန်လုံလောက်တယ်။နော်ကျွန်တော်တို့ကိုယ်တိုင်လည်းအဲ့ဒါကိုကျင့်သုံးကြည့်တော်တော်ကိုမှနော်ကျန်းမာရေးမှာစီးမမီဝဲပဲနဲ့အားစီးမစားပဲနဲ့တမှုထူးခြားတဲ့ကျန်းမာရေးကောင်းမှုကိုတွေ့ရလိမ့်။တမန်တော်ဟာတမန်တော်ရဲ့အာသတ်အလိအချင်းနှစ်ခုရှိတယ်။တစ်ခုနံပါတ်၁ကပါလေတမန်တော်ဗိုက်စာမအစာတောက်စား။ဗိုက်မစားပဲနဲ့မစား။နော်ဗိုက်စာတဲ့အထိစောင့်ပြီးတော့မှဗိုက်စာမစား။လေးစားအတယ်မိတ်ဆွေညီနောင်များခင်များအစာတောက်ဆိုတော့ဗိုက်စာမှစားတာကောင်းเนาะကျွန်တော်တို့ဗိုက်မစားဘူးဒါပေမဲ့လည်းပဲတွေးလိုက်တယ်စားကြည့်လိုက်တယ်ဘာပဲပြောစားလိုက်မယ်ကွာစားလိုက်မယ်ကွာအဲ့ဒီဗိုက်မစားမင်းနဲ့စားတဲ့အစာတောက်ကလူရဲ့ခန္ဓာကိုယ်ကိုပူပြီးတော့ဆူကျိုးဖြစ်စေဒီတော့တမန်တော်ဆလောက်ဆမ်เนาะဗိုက်စာမှတမန်တော်အစာတောက်စားလေးရှိเนาะဒါကြောင့်เนาะအကြီးကဲတယောက်ပြောဘူးလေเนาะဒီနေ့လူတွေစီမှာเนาะဒီအကျင့်တစ်ခုပျောက်သွားပြီးတဲ့ဗိုက်စာပြီးနေတာနော်ကျွန်တော်တို့ကနည်းနည်းလေးပိုက်စာတာနဲ့စားလိုက်တယ်ဗိုက်မစားခင်ကတည်းကစားလိုက်တယ်ပိုက်စာပြီးနေခြင်းကလည်းဒါကျမ်းမာရေးကိုအများကြီးအထောက်အကူပြုတယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒီတော့တမန်တော်ဆလောက်ဆံပါတဲ့ဗိုက်စာမှအစာတောက်စားတယ်နော်အဲ့ဒါတစ်ချက်နောက်တစ်ချက်ကပါလေတမန်တော်အစာတောက်စားပြီးဆိုလို့ရှိရင်ဗိုက်မပြည့်ခင်တမန်တော်ရက်လိုက်တယ်နော်ဗိုက်ပြည့်တဲ့အထိဗိုက်တင်းသွားတဲ့အထိဘယ်တော့မှမစားဘူးနော်စိတ်ကတော့စားနည်းနည်းထပ်ယူလိုက်လို့ရသေးတယ်နည်းနည်းထပ်စားလို့ရသေးတယ်ဒါပေမဲ့အဲ့ဒီအချိန်မှာမလိုလိုက်လေရက်လိုက်တယ်ဘိုက်အပြည့်မစားဘူးဘိုက်အပြည့်မစားခြင်းဟာအဲ့ဒါယောဂပေါင်းမြောက်များစွာရဲ့ protection ပဲနော်ကာကွယ်ရေးပဲဒီစားအတန်မိတ်ဆွေညီနောင်များခင်များဒီတော့တမန်တော်များကြီးဆလောက်ဆောင်ရဲ့ဒီအလေးအချက်နှစ်ခုဟာကျွန်တော်တို့တိတ်ကိုမှကျမ်းမာရေးလိုက်စားတဲ့သူအတွက်နမူနာယူသင့်တယ်နော်အင်တာနမူနာကောင်းပဲဗိုက်စာမစားမယ်ဗိုက်မပြည့်ခင်ဘလောက်ပဲစားကောင်းတောက်ကောင်းဖြစ်နေပါစေနော်ဗိုက်မပြည့်ခင်ရက်လိုက်ဗိုက်မှာနည်းနည်းနေရာခြံသေးတယ်အဲ့ဒီအချိန်ဆိုရင်ဘာလုပ်လိုက်ရက်လိုက်ဒီတိုင်းပဲတမန်တော်များကြီးဆလ္လာလာအလัยဟ်ဆလမ်လမ်းလျှောက်တော်မူလေးရှိတယ်တမန်တော်လမ်းလျှောက်တယ်နော်အစားတောက်စားပြီးရင်လည်းတမန်တော်လမ်းလျှောက်လေးရှိတယ်တမန်တော်ရဲ့ကိုယ်ဟာမှာတမန်တော်လမ်းများမြောင်စွာလျှောက်နော်ဘလောက်တောင်လျှောက်လဲဆိုရင်ဟာဇတ်အဘူရိုင်းရာရဒီအလ္လာဟူတအလာအန်ဟူတကယ်တင်ပြတယ်ကျွန်တော်တမန်တော်နဲ့အတူလမ်းလျှောက်ရင်ဘတော်မှလိုက်မမီဘူးဘတော်မှလိုက်မမီဘူးတခါတခါကျွန်တော်မြေကြီးကိုကြည့်တယ်တဲ့မြေကြီးကတမန်တော်အတွက်ပဲကြုံပြီးွာလာကျွန်တော်အောင်းမေးရတယ်ဘာဖြစ်လို့လဲဘလောက်ပဲကျွန်တော်တို့အမြန်လျှောက်လျှောက်တမန်တော်ဟာအမြဲတမ်းအရှိရောက်နေတယ်ဒေဇာအတယ်မိတ်ဆွေညီနောင်များခင်များတမန်တော်အတွက်မြေကြီးလိုက်ကြုံပြီးနေလားလို့တောင်ထင်မိတယ်တမန်တော်မဆလောက်ဆမ်လမ်းလျှောက်ရင်အမြဲတမ်းအရှိရောက်ရောက်သွားတယ်နော်အနောက်ကလူငယ်စွာပါဒီတမန်တော်ရဲ့အနောက်ကနေမလိုက်နိုင်လေးစားအတယ်မိတ်ဆွေညီနောင်များခင်များအဲ့ဒါကြောင့်မလို့ကျွန်တော်တို့ကြည့်ကြည့်သွား if ကစဖတ်နော်သွား if ဆိုတာကမက္ကာကနေကီလိုမီတာ130ဝေးတယ်130နော်အခုဟတ်သွားတဲ့သူတွေအားလုံးလို့သွား if သွားကြနော်အဲ့ဒီသွား if သွားပြီးတဲ့နေ့ကျရင်အဲ့ဒီဟာဂျီကိုမေးကြည့်သူတော်တော်ပင်ပန်းသွားပြီနော်နှုံးချီပြီးသူဟိုတယ်မှာနားနေတယ်ဘာဖြစ်လို့လဲအရန်ပင်ပန်းနေတယ်သွား if သွားတာအမှန်ကဲသူတို့ဘာနဲ့သွားကြတာလဲအဲကွန်အပြည့်အေးနေတဲ့ဂါးကြီးတွေနဲ့အင်တန်ဖြောင့်ဖြူးနေတဲ့လမ်းနဲ့သွားကြတာ။နော်တမန်တော်ဆလ္လာလောဆမ်သွား if ကေစဖာသွား if ကိုဒါဝတ်ပေးဖို့တမန်တော်ဘလို့သွားခဲ့တာလဲ။တမန်တော်မြတ်ကြီးနဲ့ဟာဇတ်ဇိုက်တခေနဲ့နော်သွား if ကိုချီချင်းသွားခဲ့တာ။လမ်းလျှောက်ပြီးတော့သွားခဲ့တာ။ဘာအစင်းနဲ့မှမပါသွားဘူး။နော်အဲ့ဒီအချိန်တုန်းကသွား if ကေလမ်းဒီလိုလမ်းအဖြောင့်မရှိသွား if ဆိုတာမကန်နဲ့နော်သွား if ကြားမှာတောင်းနေရှိတယ်အခုလေသွားရင်တောင်းနေကိုကိုယ်ပတ်ဆောင်ပြီးသွားရတာဒါပေမဲ့လမ်းချောနေအောင်ပေါက်ပြီးသွားဒါပေမဲ့အဲ့ဒီခေတုံးကဘာလမ်းမှမရှိဘူးအဲ့ဒီတောင်းနေကိုတက်ချီစင်းကြီးတက်ချီစင်းကြီးနဲ့အဲ့ဒီလိုသွား if ကိုသွားရ
တမနမဆလောက်ဆံအဲ့ဒီခကြီးကိုလမ်းလျှောက်ပြီးသွားတယ်။နော်တမနမဆလောက်ဆံအဲ့ဒီခကြီးကနေပြန်လာတယ်။သွားအစ်ကလူတွေတမနတို့ကိုအင်တန်နော်တမနတို့ကိုဒုက္ခတွေပေးခဲ့ကြတယ်။တမနမဆလောက်ဆံတန်ရန်တန်ချက်တွေဖြစ်ခဲ့တယ်။အဲ့ဒီကြားတွေကတော့မှတမနတို့လမ်းလျှောက်ပြီးမက္ကာကိုအရောက်ပြန်လာခဲ့တယ်။လိဇာအတ္တမိတ်စိန်ကြီးနောက်မြခင်များဒီလိုကျွန်တော်တို့တွေးကြည့်တမနတို့ရဲ့နေမှုထိုင်မှုဆိ
sign, Baroma Tamanoa, Asata Gulebi, Mibi Masabu, Tamanoa, she is that I hint a maiden at Hame Masau. No, she is that I hint a maiden at Hame Masau, Umaji, Chanusu, and Chitate, Gurbani Pirore, she is saying, she alone, Ameda Ine Besare, Arilumu Maho, no hint a maiden, Asata Takure, who she is that I, Sali Sata, Mashi Bude, Ditaime Tamarmesalausam, Apuza Eiza, Baroma Yobido, Masabu, no Apuzane Eiza, the Kare Trevido, Tamano Sali, Mashi Bude. Not at who at Tamarmesalosam, Asato Sai, Nyamia Sali machine, not Tamano EECC Sare, Asato, EECC Sare, no Dini Asato ne patate, no Joga Piare, Chongini de Matacha Bale, Nyamia Sare, Asamachiu, no Nyamia Sare, Asato de Miaji Winwar, no Asato Gu, EECC Sara, Dachama Igu, Miaji Toku Pude, Tamarmechi Salalau, Laisam, Asato Sai, EECC Sali Sata Shide. Titaime Chamya Kuran Gale, Duri to Be Ariha, Chamayi to Atauku Jule, Kuran Gale Be Arari Gulanyon Hare, Uma Pi Piai, Kuranga Mishi de Fi, His Shefa Ulinas, Piai Ha, Duri to No Joga Kaumushide, Chamayi Shide, Liza Temesi, Nomia Kimya, Titaime Hadis Toma Tamarmiachi, Ameshide, Atinu Zaitun Digule Saba, Zaitun Ge, Asigule Atom Cuba, Chamayi to Miada, Atauku Pumushide, Dinichanuru Pawinjama Nere. အနောက်နိုင်ငံတွေဆိုရင်ပြားရီတို့ဇိုက်တွန်ဇီတို့ကိုများစွာအတုံးပြုကြဒိဇာအတ္တမိတ်စီနေနောက်များခင်များရဟာကုရ်အန်နဲ့ဟာဒီသ်ကလမ်းညွှန်ချက်တွေဖြစ်ဒီတိုင်းမဲ့တမန်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ဆွာဟာဘာရီကိုအားကစားတွေကိုလက်လှမ်းရှာမှုတွေအတွက်တမန်တော်အားပေးခဲ့တော့တမန်တော်ကိုယ်တိုင်စီခိုင်းခဲ့ဒါကြောင့် ဖုကာဟာရီကတင်ပြတယ်ဒီလိုအာကသာအကျိုးရှိတယ်ဆိုရင်ရှရီယတ်ကမတားထားဘူးဒါပေမဲ့တစ်ခုကပါလေရှရီယတ်ကဘောင်တွေကတော့လောက်ဟာနော်အကအခုံနေနဲ့လုံလုံမရဘူးနော်ဒီတိုင်းပဲနော်ဒူးပေါ်ပေါင်ပေါ်လုံလုံမရဘူးလုံလုံကျုံကျုံဝိပ်ပြီးတော့ရှရီယတ်ကဘောင်တွေကနေနော်နမတ်စ်ဒီကသာမဖြစ်ဘူးဆိုလို့ရှိရင်အာကသာလောက်တာခွင့်ပြုထားတယ်အကျိုးရှိတဲ့အာကသာတော့ဖြစ်ရ ဟာဒီသ်တော်မှာတမန်တော်အမိရှိတယ်မွတ်စလင်ကျမ်းမာလာရှိတယ်အားနေတဲ့မူမင်ထက်အားကောင်းတဲ့မူမင်ကိုအလ္လာဟ်ပူပြီးတော့နှစ်သက်တယ်တနည်းအားဖြင့်မကျမ်းမာတဲ့မူမင်ထက်ကျမ်းမာတဲ့မူမင်ကိုအလ္လာဟ်ပူပြီးနှစ်သက်တယ်ဒီတော့ကျမ်းမာရေးကိုဂရုစိုက်ခြင်းဟာလည်းပဲဒါအလ္လာဟ်ရှင်ရဲ့တခင်နှစ်သက်တယ်နော်အချက်တစ်ခုပဲဒါကြောင့်တမန်တော်မြတ်ကြီးဆလ္လာလဟူအလัยဟိဆလမ်ဆွာဘာရီက
ွေ့ခြင်းမှာဖရိစ္စာတွေကိုနိုင်လာပြီးတော့ပါဝင်နေတယ်ဖရိစ္စာတွေကအကျိုးမဲ့တဲ့အလုပ်တွေမှာပါဝင်လေမရှိဘူးဒါဟာအကျိုးရှိတဲ့အလုပ်ပဲဆိုပြီးတော့တမန်တော်ကြီးဆလောဆံအမိရှိတယ်ဆိုပြီးဒီဆွာဘာကတင်ပြဒါကြောင့်ဆွာဘာဒီထဲမှာတဲ့ဟာဇတ်ဟမ်ဇာတခင်နဲ့ဟာဇတ်အဒီဘင်ဟာတင်ရာဒီအလ္လာဟူတာလာအန်ဟူမာဒီတခင်နှစ်ပါးကမြားပြစ်တာတော်တော်ကျွမ်းကျင်တော်တော်ကိုမှကြော်ကြတယ်ဘလောက်ပဲဝေးနေပါစေသူတို့ဟာပြစ်မှတ်ကိုထိအောင်ပြစ်နိုင်တယ်ဒီတိုင်းပဲနော်ရီးကူးတာနော်တမန်တော်မြတ်ကြီးဆလောဆံကိုယ်တိုင်လည်းပဲတမန်တော်ရီးကူးခဲ့နော်မဒီနာရဲ့ရေကန်တကန်ရှိတယ်တမန်တော်ဆွာဘာဒီကိုပြတယ်အဲ့ဒီရေကန်မှာနော်ဟိုတချိန်တုန်းကငယ်ငယ်တုန်းကငါကိုယ်တော်ရီးကူးခဲ့တယ်ဆိုပြီးတမန်တော်ပြခဲ့နော်ဟာဇတ်ဥမာတခင်အားတဲ့ဟာဇတ်အဘူအူဘိုင်ဒါအစ်ဘနီဂျာရာတခင်ရဲ့စစ်တပ်ကိုစာတစောင်ရေးတယ်အဲ့ဒီစာမှာဟာဇတ်ဥမာတခင်ကဘာရေးပေးလဲဆိုရင်အလီမုဂိလ်မာနကုမ်လ်အောင်ဝမကာတီလတီကုမ်ရမ်နော်အသင်တို့နော်အသင်တို့ရဲ့နောက်လိုက်တွေကိုနော်ဒီစစ်တပ်ကသူတွေနဲ့တခြားသူတွေကိုကြီးကူးတာနဲ့မှားမှားပြစ်တာသင်ခိုင်းဒိစာအတ္တမိတ်စီဒီနောက်များခင်များ
ဟာဒတ်အစ်မန်တခင်အမီရုလ်မူမီနင်အဖြစ်နဲ့အုပ်ချုပ်နေတဲ့အချိန်အစ်မန်တခင်မက္ကာကိုလာတယ်မက္ကာကလူတွေကအစ်မန်တခင်ကိုပြောတယ်နော်မက္ကာမဒီနာဆိုတာရေပင်လယ်တွေကမ်းခြေတွေနဲ့လှမ်းတယ်ဒီတော့မက္ကာလူတွေကပြောတယ်အနည်းဆုံးဂျစ်သာကိုသွားပါအဲ့ဒီမှာနော်ရေပြင်ကြီးရှိတယ်ပင်လယ်ကမ်းဆက်ဖြစ်တယ်ဟာဒတ်အစ်မန်တခင်ကဂျစ်သာကိုသွားပြီးကြည့်တယ်အဲ့ဒီရေကိုတီးအတွက်ကြည့်တာအဲ့ဒီနေရာမှာတင်းမွန်စိတ်တစ်ခုလုံးရင်ကောင်းမယ်ဆိုပြီးတော့ဟာဒတ်အစ်မန်တခင်ကအဲ့ဒီရေကိုကြည့်ရင်လည်းရေရဲ့အနက်ဘလောက်ရှိလဲခံမှန်းဖို့အတွက်ဆင်းပြီးတော့ရေပါကူးကြည့်တယ်ဆိုပြီးတော့ဟာဒတ်အစ်မန်တခင်နဲ့ပတ်သက်ပြီးစာအုပ်တွေမှာရေးသားတင်ပြပြီးတော့တော့ဒီလိုအကျိုးရှိတဲ့အားကစားတွေကိုရှရီယတ်တရားတော်ကခွင့်ပြုထားတယ်ဒေသအတ္တမိတ်ဆွေနေနောက်များခင်များဒီတိုင်းမှာတမန်တော်များကြီးဆလောက်ဆန်ဘလောက်တောင်မှတမန်တော်အာရင်ရှိလဲကျွန်တော်တို့ဒီဝါကေယာချားကူးလိုက်မယ်အဲ့ဒီအချိန်တုန်းကမဒီနာရဲ့ပတ်ဝန်းကျင်မှာနမေချောနဗန်းသမားတယောက်ရှိတယ်ရုကာနာဆိုတာသူကတလောက်အထိကြော်ကြတယ်သူ့ကိုအလဲဘယ်သူမှမထိုးနိုင်သူကတမန်တော်များစီရောက်တယ်တမန်တော်ကသူပြောတယ်အိုးမိုဟမ်မက်ငါ့ရဲ့ကျိုးကိုမိပြီးနဲ့ဘယ်သူမှမိတ်မဆက်ပေးရသေးဘူးအသင်အဲ့ဒီလိုလုပ်ပေးနိုင်မယ်ဆိုရင်အစ္စလာမ်ကိုလက်ခံလိုက်ဟာဒတ်ရုကာနာဆိုတာနော်အဲ့ဒီအချိန်တုန်းကအင်မရှင်မဟုတ်သေးဘူးတော်တော်တန်တန်မာမာထွားထွားချိုင်ချိုင်ကြီးနော်ဒီတိုင်းပဲအရွယ်လေးကောင်းတမန်တော်ဆလောက်ဆန်မဒီနာမှာတမန်တော်ရဲ့အသက်တော်က60နာနာကပ်နေပြီဒီတော့သူ့အတွေးပေါ့ရုကာနာရဲ့အတွေးထဲမှာငါဘလို့မဆိုတမန်တော်ကငါနိုင်မှာပဲနော်တကယ်တကယ်တမန်တော်နဲ့ရုကာနာနဲ့နော်အဲ့ဒီလိုနော်တယောက်နဲ့တယောက်ရှင်ပြိုင်တဲ့အခါကျတော့နော်တစ်ချိန်ရှင်ပြိုင်တယ်တမန်တော်ချက်ချင်းပဲပေါ့ပေါ့ပေါ့ပါပဲရုကာနာကိုလှဲလိုက်ရုကာနာပြောတယ်အမှတ်မထင်ဖြစ်သွားတာသူကသူမယုံနိုင်ဘူးနောက်တစ်ချိန်ဆိုပြီးပြောတယ်တမန်တော်နောက်တစ်ချိန်လည်းလဲလိုက်ရုကာနာပြောတယ်မဟုတ်သေးဘူးမဟုတ်သေးဘူးနောက်တစ်ခေါက်တော့ပြန်ဆန်းကြည့်အောင်မယ်မဖြစ်နိုင်ဘူးနောက်တစ်ခေါက်ထပ်ဆန်းတယ်နောက်တစ်ခေါက်လည်းတမန်တော်လဲလိုက်တယ်နောက်ဆုံးရုကာနာသဘောပေါက်သွားတယ်နော်ငါတလောက်အင်အားကြီးတာနော်တမန်အတွေးနဲ့ကြည့်မယ်ဆိုရင်တမန်တော်ဟာတတ်တော်လေးကြီးနေပြီနော်တမန်တော်မဆလောက်ဆန်းဟာနော်ဒီလိုနော်ရုကာနာကဒါ professional နဗန်းတမန်တယောက်တမန်တော်ဒီလိုမဟုတ်ဘူးလေတမန်တော်ဘလို့မှနော်တမန်ဒုနီယာရဲ့အမြင်နဲ့ကြည့်မယ်ဆိုရင်ရုကာနာပဲနိုင်စရာရှိဒါပေမဲ့တကယ်တကယ်တမန်တော်ပုတ်ပုတ်ပပလေးရုကာနာကိုဒီလိုလဲလိုက်တော့ရုကာနာသဘောပေါက်သွားတယ်ဒါဟာစစ်မှန်တဲ့နဗီပဲပြီးတဲ့အခါမှာသူချက်ချင်းတမန်တော်မြတ်ကြီးဆလလောလိုက်စံကလက်အပေါ်လက်တော်မှာပဲသူအီမန်ယူလိုက်လေးစားအတဲမိတ်ဆေနေနောက်များခင်များဒီတိုင်းပဲရှရီယတ်တရားတော်ကကျမ်းမာရေးအတွက်တန်ရှင်းဖို့အတွက်လည်းကျွန်တော်တို့ကိုညွှန်ထားတယ်။နော်နမတ်မဖခင်ဝူဇူးလောက်ခိုင်းနေ၊မစ္စဝတ်သုံးခိုင်းနေ၊ဟာဒီစ်တော်မှာတမန်တော်မြတ်ကြီးအမိရှိတယ်။နော်လက်ကိုမစည်းရသေးမချင်းအစာတောက်ကိုမထိနဲ့။နော်ဒါတွေဟာလည်းကျမ်းမာဖို့အတွက်တန်ရှင်းဖို့အတွက်တမန်တော်အမိရှိထားတဲ့ဟာဒီစ်တွေဖြစ်တယ်။နော်ဒါကြောင့်ကုရ်အန်မှာအလ္လာဟ်ရှင်အမိရှိတယ်။အင်နလာဟယူဟစ်ပူတောဝါဘင်နော်တောဘာလုတ်တဲ့သူကငါကိုရောငါအလ္လာဟ်ရှင်နှစ်သက်တယ်။ဝယ်ယူဟစ်ပူလ်မုတ်တာဟီရင်တန်ရှင်းတဲ့သူကငါအလ္လာဟ်ရှင်နှစ်သက်တယ်။နော်ဒီတိုင်းမှာဟာဒီစ်တော်မှာတမန်တော်အမိရှိတဲ့အတူဟူရူရှတ်ရူလ်အီမန်တန်ရှင်းမှုဆိုတာအီမန်ကနော်အင်မတန်အရေးပါတဲ့အစိတ်ပိုင်းကြီးတစ်ခုပဲနော်အီမန်ကထောက်ဝှရှိတဲ့ဒီတော့တန်ရှင်းမှုရှိမှလူတစ်ယောက်ကကျမ်းမာမေးအဲ့ဒီအတွက်ကြောင့်မို့လို့လည်းပဲတန်ရှင်းမှုနဲ့ပတ်သက်ပြီးများမြောင်စွာလမ်းညွှန်ချက်တွေရှရီယတ်တရားတော်မှာလာရှိတယ်လေးစားအတဲမိတ်ဆွေနေနောက်များခင်များဒီတိုင်းမှာရှရီယတ်တရားတော်ကလူတွေကိုစိုးကြိုးဖြစ်စေမဲ့အရာနော်ကျမ်းမာရေးကိုထိခိုက်စေမဲ့အရာကိုရှရီယတ်ကတားထားဥမာဖြစ်ဝတ်သားကျွန်တော်တို့ကိုတားထားတယ်ဘာကြောင့်လဲဝတ်ကအများကြီးသူ့ရဲ့ခန္ဓာကိုယ်မှာပူးကောင်နေအင်မတန်အောင်းတယ်နော်ပူးကောင်ပူးမှားတခြားတရိစ္ဆာန်တွေတမ်းများမြောင်စွာနော်ရှိတဲ့တရားတကောင်ဖြစ်တဲ့အပေါ်မှာဝတ်သားစားခြင်းတားထားတယ်ဒီတိုင်းမှာအယက်သေးစာအယက်သေးစာဟာကျမ်းမာရေးကိုနည်းနည်းမှကောင်းကျိုးဆိုတာမဖြစ်စေနိုင်ဘူးဒါကြောင့်အယက်သေးစာတောက်သုံးခြင်းရှရီယတ်ကကျွန်တော်တို့ကိုတားထားတယ်ဒီတိုင်းမှာတားကောင်ကိုစားတယ်အတီကောင်စားခွင့်မပြုထားဘူးနော်အတီကောင်ဆိုတာနော်သူကဘာအချောင်းနဲ့တေးမှမသိဘူးဒီတိုင်းမှာသူ့ကိုရိုက်တက်လို့တေးသွားရင်လည်းပဲကျွန်တော်ပြီးခဲ့တဲ့အပတ်လည်းရှင်းပြခဲ့တယ်သူ့ခန္ဓာကိုယ်ကသွေးတွေဟာအသားတွေကိုစိတ်ဝင်ပြီးတော့အဲ့ဒီ virus တွေကအသားတွေမှာသွားပြီးအောင်းသွားစရာအချောင်းရှိတယ်အဲ့ဒီအတွက်အတီကောင်ရှရီယတ်တရားတော်ကစားခွင့်မပြုထားဘူးဒီစားတဲ့မိတ်ဆွေညီနောင်များခင်များဒီလိုရှရီယတ်ကကျွန်တော်တို့ကိုဘတ်ပေါင်းစုံကနေပြီးတော့ကျမ်းမာရေးနဲ့ပတ်သက်တဲ့လမ်းညွှန်ချက်တွေလည်းပဲပေးထားနော်ဒါလေးတွေကိုလည်းကျွန်တော်ရှရီယတ်တရားတော်မှာဒီကဏ္ဍနဲ့ပတ်သက်ပြီးလမ်းညွှန်ချက်တွေလည်းရှိတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီနေ့တင်ပြတာဖြစ်ဒီစားတဲ့မိတ်ဆွေညီနောင်များခင်များအခုဆိုရင်ဆောင်းတွင်းရဲ့ကာလနော်ကျွန်တော်တို့ပတ်ဝန်းကျင်မှာအများကြီးလူတွေရှိတယ်မနက်မိုးလင်းရင်မလုပ်ကြလဲလမ်းလျှောက်ကြတယ် exercise လုပ်ကြတယ်နော်ကန်တော်ကြီးပပလဲမှာလမ်းလျှောက်နေတဲ့မုဆလမန်တွေအများကြီးပဲလေးစားအတဲမိတ်ဆွေနေနောင်များခင်များဒီတော့ကျမ်းမာရေးဗီဒီယိုဆိုင်တာဒါဟာအင်မတန်ကောင်းခြင်းပဲနော်အဲ့ဒါကိုကျွန်တော်တင်ပြရင်းနဲ့နော်ဒါဟာခန္ဓာကိုယ်ရဲ့ကျမ်းမာရေးကိုဂယုဆိုင်သလိုကျွန်တော်တို့ဝိညာဉ်ရဲ့ကျမ်းမာရေးကိုလည်းဂယုဆိုင်ပါနော်ဆောင်းတွင်းမှာကျွန်တော်တို့တကူတကမနက်အစောကြီးထပြီးတော့နော်တရက်ကို9:45မိနစ်လမ်းလျှောက်တဲ့ပိုင်းဂျန်နေလာတွေကျရင်သူဖဂျာမနိုးအဲ့ဒီလိုတော့မဖြစ်သင့်ဒေသအတဲမိတ်ဆွေနေနောင်များခင်များ
ဖဂျန်နမတ်ထားပြီးဖတ်ရတာကန်တော်ကြီးတပတ်ပတ်ရတာတော့မပင်ပန်းဘူးနော်နိုင်ရွက်45မိနစ်ချီးထွက်ခံပြီးလမ်းလျှောက်ရတာတော့မပင်ပန်းဘူးနော်ကျွန်တော်တို့ဒုနီယာမှာနေမဲ့တက်တန်းလေးတူတူတထောင်အတွက်ဒါလောက်ထားပြီးတော့ပြေးလွှားပြီး exercise လုပ်တယ်ဆိုရင်အာခီရတ်အတွက်နော်ထားဝရနေရမယ်အာခီရတ်အတွက်ဖဂျန်နမတ်တွေထားဖတ်ဖို့ကျွန်တော်တို့ပါကြောက်ကြောက်နေရမှာလေလေးစားအတက်မိစီနင်းအောင်များခင်များမနက်မိုးလေးကျွန်တော်တို့ exercise လုပ်တယ်ချွေးတွေတကောလုံးကျသွားတယ်တနိုင်ခွဲလောက်လုပ်လိုက်တယ်တော့ပြီးတဲ့အခါမှာစဉ်းစားငါ့ရဲ့ခန္ဓာကိုယ်ချမ်းမာရေးရဲ့ exercise တော့ပြီးသွားပြီနောက်ဝိညာဉ်ချမ်းမာရေးအတွက်ငါတဆက်တဲ့ ishraq လေးတက်ပါရာချွေးကြမှာမဟုတ် ishraq လေးတက်တက်တောင်တက်တာလေးဖတ်လို့ရအဲ့ဒါလေးပါတဆက်သေးဖတ်လိုက်မယ်ဆိုရင်ကျွန်တော်တို့အတွက်ဘလောက်အကျိုးရှိသွားမလဲလေးစားအတက်မိစီနင်းအောင်များခင်များဒီတော့ချမ်းမာရေးကိုဂယုစိုက်တာလေအင်တန်ကောင်းတဲ့အလုပ်ဆိုတာကျွန်တော်ဦးနာအများကြီးအကြောင်းအရာတွေနဲ့တင်ပြခဲ့တယ်ဒီတော့ချမ်းမာရေးနော်ခန္ဓာကိုယ်ရဲ့ကျမ်းမာရေးကိုဂယုစိုက်ခြင်းနဲ့အတူကျွန်တော်တို့ရဲ့ဝိညာဉ်ရဲ့ကျမ်းမာရေးကိုလည်းဂယုစိုက်ပါနော်ကျမ်းမာနေတဲ့အချိန်မှာအဘဒတ်တွေများမြောင်စွာလုပ်မယ်ဆိုရင်ကျွန်တော်တို့တွေအတွက်အင်တမကူပဲဘဝတတန်းရေးရာအကျိုးရှိသွားလိမ့်မယ်လေးစားတင်မိတ်စီနေနောက်များခင်များနောက်တစ်ချက်ကျွန်တော်တင်ပြချင်တာကအခုဒီနေ့ဆိုရင်တော့ဇန်နဝါရီ3ရက်နေ့မနက်ဖြန်ဆိုရင်ဇန်နဝါရီ4ရက်နေ့ဇန်နဝါရီ4ရက်နေ့ဆိုတာကျွန်တော်တို့အားလုံးသိကြတယ်လွတ်လပ်ရေးနေ့ဖြစ်တယ်နော်လွတ်လပ်ရေးနေ့ရောက်ပြီဆိုရင်နေရာတိုင်းနေရာတိုင်းမှာအားကစားတွေလုပ်ကြတယ်ပျော်ကြရွှင်ကြတယ်နော်ဒီထဲမှာကျွန်တော်တို့ဒီလေးပဲပါဝင်ကြတယ်မွတ်ဆလမန်နေပါဝင်လဲပါဝင်သင့်ပါတယ်ဘာကြောင့်လဲကျွန်တော်တို့တိုင်းပြည်လွတ်လပ်ရေးရခဲ့တဲ့နေ့ဆိုတာဒီတိုင်းပြည်မှာနေတဲ့လူတိုင်းလူတိုင်းနဲ့သက်ဆိုင်တဲ့ဒီနေ့ရောက်တဲ့ပျော်ရွှင်တဲ့နော်ဒါနော်အပြစ်မဖြစ်ပါဘူးအားကစားလုပ်တယ်ကျွန်တော်ခုနတင်ပြသလိုရှရီယတ်ကဘောင်ထဲကနေလုပ်တဲ့အားကစားတွေဒီမှာအပြစ်မရှိပါဘူးသူမိမဲလေးပဲကျွန်တော်တို့စီမှာအင်တန်ဝမ်းနေစရာကောင်းတာဘာတွေတွေ့ရလဲဆိုတော့အဲ့ဒီလွတ်လပ်ရေးနဲ့အားကစားလုပ်တာကိုအကြောင်းပြပြီးနော်ဘာမှမဆိုင်တဲ့အကျိုးမဲ့တဲ့အလုပ်တွေကျွန်တော်တို့တွေသိပ်လုပ်ကြနော်မနက်ဖြန်ကြရင်တွေ့ရလိမ့်နော်ပဝင်းချိန်မှာရှိတဲ့ပလီတွေကိုအာမနာမဒရဆာတွေကိုအာမနာပေးနဲ့နော်စတိတ်တွေထိုးပြီးတော့စင်ပေါ်မှာမွတ်ဆလမန်ခလီလီတွေကိုတက်ကခိုင်းတယ်နော်မွတ်ဆလမန်မိန်ကလေးတွေကိုတက်ကခိုင်းတယ်လုပ်တဲ့သူအင်တန်ရှက်ဖို့တင်တယ်နော်အင်တန်ရှက်ဖို့တင်နော်ကျွန်တော်ဒီစကားပြောရင်လွန်မှာမဟုတ်เนาะကျွန်တော်တို့မွတ်ဆလမန်မဟုတ်တဲ့ရက်ွက်တွေထက်မွတ်ဆလမန်နေများတဲ့ရက်ွက်ကပူဆိုးတယ်ဒီကဏ္ဍတွေမှာလေးစားအတက်မိတ်စီနေနောက်များခင်များเนาะပူပြီးတော့ဆိုးဆိုးရွရွတွေလောက်ကြเนาะစိတ်ထိုးတယ်ထိုးစရာဘာလို့လဲเนาะအကားသာလုပ်ပြီးခလေးတွေကိုယွယွတသာစုပေးဖို့เนาะဒီစိတ်ဆင်လုပ်ပြီးတော့အဲ့ဒီမှာเนาะကာဝဲခုံဝဲတီးဝိုင်းနေခေါ်စရာဘာလို့လို့လဲနော်တိတပူပြီးဆိုတာမူဆလမန်မိမပြိုလေးတွေကိုနေစင်းနေမိန်းကလေးလေးတွေအဲ့ဒီကလေးတွေကိုအတင်းမြောက်ပင့်ပြီးတော့စတိတ်ဘောတက်ပြီးကခိုင်းတယ်ဒါအင်မတန်ဆိုးရွားတဲ့ကိစ္စပဲလှုပ်တဲ့သူဟာအဲ့ဒါကျွန်တော်တို့ရဲ့နော်ကလေးတွေကိုဖျက်ဆီးနေတဲ့လူအဲ့ဒီလူတွေကိုအာမပိရနော်ဒီတိုင်းပဲတိတဆိုးတာတချို့နေရာတွေဆိုရင်တလောက်တိကြရတယ်နော်အဲ့ဒီပုံမှာအချောက်တွေကိုခေါ်ပြီးကခိုင်းတယ်အဲ့ဒါအလိုက်လာနတ်တွေကိုဖိတ်ခေါ်နေတာပဲလေးစားတင်ပါစေနေအောင်များခင်ဗျာပြီးတော့အဲ့ဒီလိုလုံရက်တွေလုတ်တယ်အဲ့ဒီလိုကိစ္စတွေပါဝင်နေဆိုရင်အဲ့ဒီနေရာတွေကိုကျွန်တော်တို့သာသမီတွေကိုမှတ်လို့ပါနဲ့နော်သာသမီတွေရဲ့အခလာပြတ်သွားလိမ့်မယ်နော်အဲ့ဒီကိစ္စမျိုးတွေအတွက်ငွေလာကောက်ရင်လည်းပတ်စံမပေးနဲ့နော်ပြောပြီးပေးရိုးရိုးတတဆော့ကစားတယ်စုပေးတယ်အဲ့ဒါမှပေးလိုက်လူပါရတယ်နော်ဒါပေမဲ့အဲ့ဒီစိတ်ဆင်ထိုးပြီးတော့ကမယ်ခုံမယ်အချောက်တင်ငားမယ်ဆိုရင်အဲ့ဒီကဏ္ဍမှာကျွန်တော်တို့ငွေသွားပေးရင်အဲ့ဒါကျွန်တော်တို့ငွေတွေကိုလည်းကျွန်တော်တို့မဟုတ်တဲ့နေရာမှာသုံးဆွဲတဲ့အတွက်ကုနာထပ်ပြီးတော့ဖြစ်လိမ့်မယ်ကျွန်တော်တို့ပဲကုနာရလိမ့်နော်ဒါတွေကိုလည်းပဲကျွန်တော်တို့အထူးပဲသတိပြုရှောင်ကျဉ်ကြပါလို့ကျွန်တော်တိုက်တွန်းရင်းနေနေကုန်းချုပ်အပ်ပါတယ်ဝါခီရူတာအဝါနာအလီဟမ်ဒူလ illah